အားလုံးပဲမင်္ဂလာပါဆရာအောင်သိရဲ့မျိုးဆက်တဲ့တိုးတက်ရဖို့စာအုပ်ကိုဖတ်ပြတင်ဆက်ပေးသွားမှာဖြစ်ပါတယ်ကြီးညိုအပ်သောကုလီရန်ကုန်မှာသာသနာဝင်ဆောင်အဖွဲ့ဆိုတာရှိတယ်အဲ့ဒီအဖွဲ့ကိုကမကထပြုပေးနေတဲ့နာယကကြီးကဘဘကြီးဥထိန်ဝင်းဆိုတာပါပဲတခင်ထိန်ဝင်းဥထိန်ဝင်းပါပဲအဖွဲ့မှာစိတ်အားထက်သန်စွာပါဝင်လှုပ်ဆောင်နေကြတဲ့လူငယ်ယောက်ျားလေးမိန်းကလေးတွေကတော့မျက်နှိုးကြည်ညိုစွာဘဘကြီးဥထိန်ဝင်းလို့ခေါ်ကြပါတယ်။မကြသေးမီကကွယ်လွန်သွားရှာတဲ့ရဲဘော်သုံးကြိတ်ဝင်ဗိုလ်မှူးဗလာရဲ့အကိုအရင်းပါပဲ။သူကိုယ်တိုင်ကနိုင်ငံရေးလောကမှာတိုင်းပြည်ပြည်သူပုဂ္ဂိုလ်ကြီးတယောက်အဖြစ်ထင်ရှားတာမဟုတ်တော့လေ။လှုပ်ရှားမှုတွေမှာနောက်ွယ်ကပါခဲ့တာသူပါခဲ့တာများပါတယ်။ပါခဲ့တယ်ဆိုတာမနေ့တနေ့ကမှမဟုတ်ဘူး။သူလူပြိုပေါက်တတ်တာဒုဗမာအစီယုံတေဇကလေးကပါခဲ့တာနဂနီစာအုပ်တိုင်းမှာအလုတ်ဝင်လုတ်ခဲ့တာဆိုရင်မှန်းလို့ရလောက်ပါပြီနိုင်ငံရေးလောကထဲရောက်လူပေါင်းစုံနဲ့တွေ့ရှင်ကြီးဝမ်းလဲဝင်ခဲ့ရှင်ငယ်ဝင်းတဲ့လဲဝင်ခဲ့ပြီးမှနှာခေါင်းပိတ်ပြီးထွက်လာတဲ့သူလို့ပဲပြောပါရစေတော့နိုင်ငံရေးလောကမှာထွေးလာလုံလာပါနေရင်ကအဲ့ဒီလောကကိုသူစိတ်ပြက်လာခဲ့မိတယ်နိုင်ငံနဲ့လူမျိုးကိုတကယ်အစ်စ်မြင့်လာစေဖို့အတွက်ဗုဒ္ဓဘာသာယဉ်ကျေးမှုရှင်သန်ထွန်းကားလာအောင်လုပ်ရမယ်လို့လိုက်လဲစွာယုံကြည်လာမိတာကြောင့်ဘာသာရေးယဉ်ကျေးမှုပြန့်ပွားအောင်အစွမ်းကုန်ကြိုးစားခဲ့တယ်။ထိုက်တိုက်တန်တန်လဲအောင်မြင်ခဲ့တယ်လို့ဆိုနိုင်ပါတယ်။ဒီဆောင်ပါးမှာရေးချင်တာကအဲ့ဒီအကြောင်းအရာတွေမဟုတ်ပါဘူး။သူငယ်ငယ်ကစာကြည့်တိုက်ကလေးတစ်ခုဖြစ်မြောက်အောင်ကြိုးပမ်းခဲ့ရပုံကိုပြောချင်တာပါ။သူဖခင်ကမြေတိုင်းဆက်ရီးတယောက်များသာဖြစ်တာကြောင့်ငွေကြီးဖောဖောတီတီမသုံးနိုင်ခဲ့ပါဘူးသူကိုယ်တိုင်တောင်မှ6တန်းပဲအောင်ခဲ့ပါတယ်ဒါပေမဲ့ကံကောင်းတာတစ်ခုကသူဖခင်ကစာဖတ်ဝါဒနာပါလီတော့အိမ်မှာစာအုပ်တွေပေါ်တယ်ဒါကြောင့်စာအုပ်တွေကြားမှာကြီးပြင်းခဲ့ရတယ်ဒီတော့စာကိုချစ်တတ်တဲ့စာဖတ်ခြင်းရဲ့ကျေးဇူးကိုငယ်ငယ်လေးကတည်းကသိလာခဲ့တယ်ထွက်သမျှစာနယ်စင်းအစ်စ်တွေကိုဖတ်ခြင်းနဲ့ဒါကြောင့်စိတ်တဘောသူတငယ်ချင်းတွေစုကြပြီးစာကြည့်တင်းကလေးတစ်ခုထောင်လိုက်ကြတယ်။နေရာအတွက်ကတော့လပွတ်တာလိုတုံးမြို့လေးတစ်ခုမှမခက်လာဘူးပေါ့။လူကြီးတွေကအခန်းလေးတစ်ခုကိုတုံးထော့လို့ပေးတယ်။အခန်းကတော့ရပါပြီ။ဘယ်မလဲပစံ။သူတို့ရတဲ့မုံဘိုးပဲဘိုးဆိုတာကလည်းဖြစ်လောက်တာမှမဟုတ်ပါပဲကလား။နောက်ဆုံးစာကြည့်အသင်းအတွက်ကူလီထမ်းမယ်လို့ဆုံးဖြတ်ကြတယ်။ဒါပေမဲ့တကယ်လောက်ကြမယ်ဆိုတော့ရှင်းနေမိကြသေးတယ်။အဲ့ဒီခေတ်ကကူလီအလုံမျိုးကိုမြန်မာတွေလှုပ်ရှင်ကြတာမဟုတ်ဘူးအိန္ဒိယလူမျိုးတွေကသာလှုပ်ကြတာတခင်တဝင်းကလည်းအသက်16လောက်ဆိုတော့သူလည်းခက်ရှစ်ရှစ်ပေါ့ဒီနေ့မှာအိန္ဒိချင်းဒေါ်ဖွားစိန်ဆိုတဲ့မိန်းမကြီးကသင်္ဘောစိတ်ကိုဝင်းစီဆလဲတွေနဲ့ဆင်းမဲ့လှုပ်နေတာကိုမြင်လိုက်တော့မောင်ထိန်ဝင်းကတော်တော်သင်္ဘောစိတ်ကိုကျွန်တော်ကူလီလိုက်တယ်ပေးပါရစေကူလီကလိုချင်လို့ပါဆိုတော့ဟိုတော်ကြီးခမည်းတော်အန်အားတွေများတင့်လို့ပေါ့နောက်မောင်ထိန်ဝင်းကရှင်းပြလိုက်တော့မှရေကမောကကြီးကြီးဖြူဖြူကူလီငားလိုက်တယ်ဆိုပါတော့ကူလီကပက်ဆန်တမတ်ရလိုက်တော့ဝမ်းမြောက်ဝမ်းသာစာကြည့်တဲ့ရံပုံငွေကလေးတဲ့ကြောက်ကနေထည့်လိုက်တာပေါ့ပက်ဆန်တမတ်ဆိုတာဟာအဲ့ဒီခေတ်ကလဖေးရည်တောင်းရင်ငားခွဲလောက်တောက်နိုင်တယ်တုံးမြို့ထမင်းဆိုင်မှာလူနှစ်ယောက်စားနိုင်တယ်အဲ့ဒီခေတ်ကကာလာဘောဝတ္ထုတအုပ်ဝဲနိုင်တယ်သူကတော့အဲ့ဒီလိုကူရီထမ်းလိုက်တာတငယ်ချင်းတွေကရှစ်နေကြသေးတယ်။နောက်မှသူစည်းယုံလို့တစန်းတစပါလာကြတယ်။နောက်တော့အရက်ထဲကသာသနာသာယနာရေးဆိုတာမျိုးတွေမှာပင်ပင်ပန်းပန်းအလုတ်ကျန်းတွေဘာတွေဝယ်လုတ်ကြတာနဲ့စာကြည့်တိုက်ကလေးဟာလေမြိုင်မြိုင်ဆိုင်ဆိုင်ဖြစ်လာတော့တယ်။ကိုစာကြည့်တိုက်ကလေးစီပင်နေုံနဲ့မပြီးသေးဘူး။တခြားမျိုးနဲ့ကြီးလက်တွေကိုပါစာကြည့်အသင်းတွေထူထောင်လာကြအောင်စီယုံလုံးစော်တယ်ဖြစ်လေဖြစ်လာကြတာပါပဲဆရာကြီးဥပကြီးရေးဆွဲတဲ့ရုပ်ဆောင်ဗုဒ္ဓဝင်စာအုပ်ဟာသူမဖြစ်မနေကြိုးပမ်းခဲ့တဲ့စာအုပ်ပါပဲငငယ်တုန်းကစာကြည့်တဲ့အတွက်မရှက်မကြောက်ကူလီထမ်းခဲ့သလိုပါပဲသူယုံကြည်တဲ့ဘာသာရေးယဉ်ကျေးမှုပြန့်ပွားရေးအတွက်ဆိုရင်ဘယ်ပညာရှင်ကိုမဆိုခြေတလုံးဖက်ပြီးတောင်းပန်တိုးရှိုးကိုဝန်မလေးဘူးဘယ်လောက်ပင်ပင်ပန်းပန်းဘယ်လောက်အောက်ကျရကျရတစ်စက်မှဝန်မလေးဘူးဘာကြောင့်လဲဆိုတာကိုစဉ်းစားကြည့်လိုက်တော့ကိုကျိုးအတွက်လောက်တာမဟုတ်လို့လိပ်ပြာမငယ်ပဲလုံးဝန်တာပဲလို့ဆုံးဖြတ်မိပါတယ်ကိုကောင်းဖို့ဆိုတာဟာလူတိုင်းလောက်ကြတာပါအ
အများကောင်းဖို့ဆိုတာမျိုးကလူတိုင်းလုံနိုင်ကြတာမဟုတ်ပါဘူး။ဒါကြောင့်ကြီးညိုအပ်တော်ကူလီလို့ပြောရတာပါ။အားလုံးကိုကျေးဇူးတင်ပါတယ်။